တရုတ်နဲ့ရုရှားခေါင်းဆောင်တွေရဲ့မိတ်ဖက်ဆက်ဆံရေးကြောင့်စိုးရိမ်မှုတွေမြင့်တက်စေပြီးဒုတိယကမ္ဘာစစ်နောက်ပိုင်းဥရောပနဲ့ပစိဖိတ်တို့ကိုအကြီးစားချိန်ချောက်မှုဖြစ်စေတာမျိုးမမြင်ခဲ့ဘူးလို့ကံအောက်လွှတ်တော်နိုင်ငံသားရေးရာဥက္ကဋ္ဌကပြောပါတယ်။နောက်တစ်ခေါက်ပြန်တယ်မယ်။အဲ့ဒီနိုင်ငံတွေရဲ့သမ္မတနှစ်ဦးရဲ့မဟာမိတ်ပြုမှုကနေဖြစ်ပေါ်လာတဲ့ရှင်ပြိုင်မှုမှာလွတ်လပ်တဲ့ကမ္ဘာကြီးအတွက်စိန်ခေါ်မှုတွေဖြစ်စေတယ်လို့နိုင်ငံသားရေးရာဥက္ကဋ္ဌကဆွီဒင်နိုင်ငံကိုအလဲပတ်ရောက်ရှိချိန်မှာပြောခဲ့တာပါ။ယူကရိန်းနိုင်ငံကိုရုရှားရဲ့ကျူးကျော်စစ်နဲ့ပတ်သက်ပြီးတရုတ်အစိုးရရဲ့သတ်မှတ်ဖော်ပြချက်မရှိတဲ့အကျိုးဆက်တွေကိုလည်းအမေရိကန်ကသတိပေးထားတယ်လို့သိရပါဗျ။အမေရိကန်ထောက်လှမ်ရေးအစီရင်ခံစာတွေအရတရုတ်ဟာယူကရိန်းစစ်ရေးအတုံးချမှုအပိုင်းတွေမှာအတုံးပြုတဲ့ကိရိယာတွေကိုထောက်ပံ့ပေးထားတယ်လို့ဆိုထားပါဗျ။ဒါအပြင်တရုတ်အစိုးရပိုင်စစ်ဘက်ဆိုင်ရာကန်ထရိုက်တာတွေဟာစစ်တုံးနဲ့တခြားကုန်ပစ္စည်းတွေကိုထောက်ပံ့ပေးထားတယ်လို့ဖော်ပြထားတဲ့ရုရှားရဲ့အကောက်ခွန်ဒေတာကိုလည်းအစီရင်ခံစာမှာဖော်ပြထားပါဗျ။အမေရိကန်ဥရောပနဲ့ဂျပန်တို့ကရုရှားစီကစွမ်းအင်ဝယ်ယူရေးရပ်တန့်လိုက်ချိန်မှာတရုတ်ဟာရုရှားရဲ့လောင်စာနဲ့တန်းငွေတွေကိုအပြန်အလှန်ဝယ်ယူတာတွေပြုလုပ်နေတာပါ။ကုလသမဂ္ဂလုံခြုံရေးကောင်စီကလည်းခွင့်ပြုချက်မရရှိထားတဲ့ရုရှားအပေါ်အနောက်နိုင်ငံတွေရဲ့ကုန်သွယ်ရေးနဲ့ဗန္နာရေးဆိုင်ရာပိတ်ဆို့မှုတွေကိုတရုတ်အစိုးရကပယ်ချထားတယ်လို့ဒဏ်ခတ်ပိတ်ဆို့မှုတွေကိုလည်းဒိုင်းရိုက်ဖီစန်တာကိုရှောင်ရှားလုပ်နေတယ်လို့သိရပါဗျ။အမေရိကန်ကိုယ်စားလှယ်အဖွဲ့ရဲ့ဥရောပခရီးစဉ်ဟာအမေရိကန်ရဲ့မဟာဗျူဟာမြောက်မဟာမိတ်တွေနဲ့ဆက်ဆံရေးမြင့်တင်ဖို့အပြင်နေတိုးအတွက်အထောက်အပံ့အရရှိရေးဆွေးနွေးဖို့လည်းရှိတယ်လို့သိရပါဗျ။အဲ့ဒီအခြေအနေဟာယူကရိန်းကိုပံ့ပိုးကူညီမဲ့နယ်သာလန်နဲ့ဒိန်းမတ်တို့ရဲ့တိုက်လေရေးလှုံ့နှဲဖို့ကိစ္စယူကရိန်းပြည်သူတွေအပေါ်ရာဇဝတ်မှုတွေအတွက်ရုရှားကတာဝန်ယူဖို့နှီးလန်းနေတယ်တရုတ်နိုင်ငံရဲ့မြင့်တက်လာတဲ့ချိန်ချောက်မှုတွေကိုဘလို့ရင်ဆိုင်ကြမလဲဆိုတာတွေနဲ့ပတ်သက်ပြီးဆွေးနွေးသွားကြဖို့ရှိနေတယ်လို့သိရပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို Channel News Asia မှာမြန်မြန်ကိုးကားတင်ဆက်ပေးထားပါတယ်။